Ananda Ngavago Shikova Ibya Ananda Ngava Shikobi now. Tigre Tondoya Dozene Shiku Dazamola Zan Leoninya Yango Myo Jimian Ya Pambenjila Payangazu Tamayo Dazando Jishima Home Satoga Biojin Lulu Amya like Jamala I will hold you home up your body. Dilo home Zalanga le Holy Shivaima Hoge Vida Pide Fayan Lujimia Nabi Dwa Sudi Anaya Government yes of Fayan Letrega Nabi who dead Wajari the same Choya Fayan Nesu Ajama Nabi Kanzabi Jedu Gorma Fayan Letter Lupi who be the same Choya Senior Matibari Since Ujani of Yizagi That's how we sing our look. You do go on your Sophia Leteto. Oh, I cannot be ma. We see got it tell you. Just say, Chow Gallo, pay a June, come on to Luby or Lavere. Go back and look at it. Don't the tavy, not ye got loopy, skin like the hawk to do. Yaga Junione at the way quare Tana, my to most holy dwarf. Can be Chaya Kaya. Either don't that take Gobaga Nabiga Silla Vido, Dodgy Rema Bazwaki. Most holy. Can be that. A Jono, a Joshit. The two can with the warm about. Can soda a low soda can. Can go Yonji and Mimi loaded a local Yonjiva. Can go Yuzi and Mimi loaded a local Yudiva. Can soda Jadu, Kama soda Baliga Twella. Kama soda Myamalubiano of Mook. Either Kama soda Myamalubiano Bade. A Muga Penakushi, don't Mushi. Benamulo. Sojidama Kaya Kama Wazi Kama Mano Kama Kanda Gune looked at a low. So Kanda Gune looked at a low. Bazane Biore a low. Sine Janet a low. A low dongu, a mutongu shiva, Yazaji. When a mudo Yazaji. Any don't move the Diana Yazaji, near she machine. She didn't, Kamado near a mutongu. Kamado, I don't be a Ganayama, a mutina, Kamado, a mude. Pamure don't Kayaga Muk was Iga Mukanoga. My love Yazaji. We are see why you love me the sake of Majaya. Pakam ship Manoga Sika Jana Vakano. We are Muna Pata Bido, see why you seem to Muna Pata Bido, Bazaga Madio. Pakam ship was eager. We are Muna Pata Bido, Nizim, Manemole, Yana, there be Inga to a Kanagurine, a Lomaloya. At a Pakam ship Kayaga. Taya, Lulu, Tia Chanda, Prince one Nina, Bazule, Kansura, Bazuloda, Kolote, and low, the Waba Lagaji. Galerias are Lulay, the Wapa on the Pony Pione and Niliva. The last way the Wapa. The two of Kango Namalator, oh, can she Chanda Limabo? A can she Saya Limabo? You know, tiny on a channel of Yetaji.
စိတ်နဲ့ကြံတဲ့အလုပ်ဗဇက်နဲ့ပြောတဲ့အလုပ်ခန္ဓာကိုယ်နဲ့လုပ်တဲ့အလုပ်ဒီအလုပ်တွေကိုမလုပ်ဘဲနဲ့ထိုင်းနေလို့ချမ်းသာနိုင်ပါဒီအလုပ်တွေကိုမလုပ်ဘဲနဲ့ထိုင်းနေလို့ကိုစားရပါကဲထမင်းချက်ပြီးပြီထမင်းအိုးထဲမှာဆန်ကထမင်းဖြစ်နေတယ်ဆန်ကဘာဖြစ်နေလဲကံရှိဝါလိမ့်မပေါ်ကွာဆိုပြီးမစားဘဲနဲ့ထိုင်းနေလို့ထမင်းလုံးကခြိတော့ပေါက်ဗဇက်ထဲဆင်းပါထမင်းစားခြင်းနဲ့စိတ်မနှောခံမလုပ်ရဘူးလားထမင်းခုဟဲ့စားကြစို့ဟဲ့ဗဇက်ကဝစီကမလုပ်ရဘူးခန္ဓာကိုယ်ကြီးကထပြီးတော့မခူးရဘူးလားအလုပ်တယ်ဒါကြောင့်လစ္ဆတတ်တော်ငါတို့တွေဒီကံရှိချမ်းသာလိမ့်မပေါ့ဆိုပြီးထိုင်းနေလို့တော့မချမ်းသာကံရှိစားရလိမ့်မပေါ့ဆိုပြီးထိုင်းနေလို့တော့မဝကံဆိုတာအလုတ်ဆိုတာကံဒါကြောင့်ချမ်းသာခြင်းသူမှန်သမျှသည်အလုတ်ကိုယူသေးပါကံကိုယူသေးပါဒီသားကြီးဘုန်းကြီးပြောတာသဘောပေါက်ရဲ့လားအဲ့ဒီသူပြုတ်ခဲ့တဲ့ကံအတိုင်းပဲတရားနာပြိဿကြီးဟာသူတို့ချင်းဆုံရမယ်ရေဆက်ဘယ်လိုနေမယ်တော့မသိဘူးခုတောပဲထွက်ပြီးမုတ်ဆိုးကြီးဖြစ်ရရှားပြီဒီသားကြီးတောတစ်ထေတောကြီးတဲ့ဘာလာဖြစ်ဟောနှုတ်ဘဝတုန်းကဂောဘကတထေကတော်လုတ်ခဲ့တဲ့တောတထေကတော်ကလူပြေသို့ဆင်းပြီးတော့ရာဇဂိုမျိုးတွင်တထေသမီးလေးဖြစ်ရှာသည်ဣဒကြီးဂောဘကတထေကတော်ကသဗ္ဗဘုရားလက်ထက်ကနတ်ပြည်တက်သွားတာဂေါရမဘုရားလက်ထက်လူပြေပါလာဖြစ်တထေသမီးလေးဘယ်မြို့မှာပါလဲရာဇဂိုမျိုးတထေသမီးလေးဖြစ်တော့မိဘအရေးကိုခေါ်လောင်းပြီးတော့ဘိုင်းကောင်းကြောက်ဖိပြီးပေါ့လေနေလာလိုက်တာကျမ်းဂန်ထဲမှာဘယ်ချိန်ကသောတာပန်မတီးတယ်မသိဘူးပြိဿငယ်ငယ်ကလေးတွေကသောတာပန်လေးတဲ့လို့သောတာပန်တစ်ထေသမီးလေး14 6နှစ်အရွယ်ကလေးရောက်ပြီးတော့လာတော့ဟောကျွတ်တို့တောကြီးတွေကမုတ်ဆိုးကလည်းသားကောင်ငါးကောင်တွေတင်းလို့လှဲကြီးနဲ့ရာဇဂိုမျိုးတွင်သို့ဝင်အလားဧတမုတ်ဆိုးကြီးသားကောင်တွေတင်ပြီးလှဲကြီးနဲ့ဘယ်မြို့ဝင်လာပါလဲရာဇဂိုမြို့ထဲဝင်လာတော့တထေသမီးလေးကလေသာတကားလေးဖွင့်ကြည့်တဲ့အခိုက်မြင်ပြီးပြိဿကြီးမုတ်ဆိုးကြီးလှမ်းကြည့်ဟဲကြည့်စမ်းခမောက်ကြီးဆောင်းလို့နေဘူးကြီးတဲ့ချွေးတက်လုံးလုံးနဲ့အင်ကြီးကလည်းမပါမဲလိုက်တဲ့အသားကလည်းသပိတ်ရောင်ကအရှုံးပေးရငါမတော့တက်ကြီးပေါ်သူ့ဘဝကြီးကြည့်ရတနာစရာကြီးပါလားတနာတဲ့ပြိဿကြီးပြိဿသောတာပန်လေးကမုတ်ဆိုးကြီးဘာဖြစ်တယ်မှတ်ထားကျွတ်တုလောကကြီးလေဒုက္ခဖြစ်ခြင်းတဲ့လူတွေဘယ်ကမှမစဘူးအဲ့ဒီတဏှာတာကစတဏှာရင်တော့သွားပြီးသားအောင်နေဘယ်သွားတာတော့မမေးနဲ့အဲ့ဒီတဏှာတဲ့စီသွားဖိုးကြီးတွေငကြိုးငနာစဉ်းစားကြည့်တဏှာတဲ့စီမြင့်တဲ့သကောင်မှောင်နဲ့မဲမွေးကိုင်းမှလည်းမကြောက်ဒုတ်ကိုင်းမှလည်းမကြောက်ခဲပေါက်မှလည်းမကြောက်သွားခဲ့တာလေကိုချီတောင်းနဲ့မရောက်အောင်တဏှာတဲ့စီတဏှာတဲ့စီတဏှာတဲ့စီသွားလို့တဏှာမိရင်တော့ဖြင့်အဲ့ဒီလူဒီဒုက္ခဖြစ်တော့မယ်ဒုက္ခလမ်းစရှားကငကြိုးငနာစဉ်းစားဖို့ငကြိုးငနာဆိုလို့ဖိုးကြီးဖွားကြီးတွေအသက်ကြီးပြီးတော့ကြီးကျိုးကြီးနာလည်းပြည့်မထားနဲ့ဟုတ်တယ်တချို့ဖိုးကြီးတွေအသက်ကြီးလည်းရှော့တာမဟုတ်ဘူးတန်ရောတင်ပြောပါလေမလျှော့ဘူးမြင်မှုလားတချို့ပဲကျိုးနဲ့ကိုကတော့အန်သွားလေးတစ်ချောင်းရှိလို့တော်ပါလေရဲ့ဒုက္ခများကသဖုံကြီးဆိုတော့ရရွက်ထွက်လာပြောနေလေးဆိုသူပဲချွေရဟောဒါကြည့်ကြီးကျိုးကြီးနေကိုကတော့အန်သွားလေးတစ်ချောင်းရှိလို့မာတာကြိတ်ဝါရတယ်လေပြောနေလေးဆိုသူ့ကျွေးရတယ်လေဘသူလို့ဆိုတော့သူသနာထားတဲ့ဟာကြီးလေဒါကြောင့်တဏှာရဲ့လောင်းစားသည်ဒုက္ခဖြစ်ဖို့အကြောင်းတရားတထေးကတော်လေးကြည့်တဏှာမိတထေးသမီးလေးကတော်လေးတောင်ဖြစ်နေတထေးသမီးလေးတဏှာသွားတဏှ
जी वाला ओ तना यूं ने मका तुम्हें नाले नाची जिलाई पावी अता मैं वे मैलो न्यूजों जी म्या फिरने ले मला हे नवा का ये से जी अखु ये से जाओ तुम्हें नाले नाची जिलाई पावी तीव्र म्या ले ले समातो चीचिन लोंग क्या आउने मबियो ये बाइचेरिन ये यो ने बज़ाका अतम थोफू तू म्योले ने गाय होगा दबियाले ने नवा फेन टो बीरो हा नवा सो दिवे ले लाई मियन भी ये दाजी मियन मला बा मियन ना मैं यो दा कले रे हंजा मियन है मौसो जी ओ चीज़ों में तना से या कौन ने मका तुम्हें नाजी जी या छिस या जीवा हो ठीक हो तो दावानो देखी ने उसी के साथ प्यो भी अपे यो जोंदे यारी पे भी ला बेदा अपे में जा रो हूँ ऐरी लो अपे यो जोंदे यारी पे भी ला फिर तो दावा ले बिम छिलेंगे जा छिस या जीवा ला ओ खेतो रावे तुम्हें ना मिले या ना तो गोलों चेती मुझे निठालो बेलो क्षमामती भू तठे तमी बवा मकालो भावे फिर तू नौका लाई बीरो छेयं अलु अच्वी बवा ना प्यूदू जेनो रावे तन नहीं माहुले सो बीरो तया ना बेता मशम मचाओ ने क्यों माले तया खो बीरो है निमा लाजा बारू मामा ये बारू लोग नहीं लाओ जी को मिया ना हो मा मुसोजी ले न्यू थूपिया ओ बारू आउमी ने मामा का लेबो आ मुसोजी मेसी जा नहीं ना हो है जा मजा ये लोग हो दीना तिछाया जी बेलांग वंद्वारे सुधार दी आता ये ले होंगे तो जाऊंगा अल्लाह खाएंगा जी मटुई बहने में नो तिछा जी हो गए मामा तो दावा माली साये भी चेता जी का आउमी मागो तो दावा माली साये रे सुधो तैयार सारी ला महौफू होडेन सा तमीज़ा सा ही कंटे रे जो जावा ये वही दो जो मांगी तुम ये कौन से ना फंगा तट हाँ ये यो qua cái mà phía dưới đó nên nó dễ rồi nên mà bộ hệ ngăn nó mà nhá mình nó dễ rồi nên mà bộ hệ ngăn gì nhá dễ bị qua tô yêu mong chi là miền nào miền cái đấy cả hỏi nằm ali ye yin này ở đây đấy u đấy nè lâu cháu cả thế bên à mình nó dễ đấy mà qua cái ngã biểu giá này yo dễ yo hết đủ chạy cả đi ये भी तो मांगी रे प्यान लालू सी डी लांगा प्यान ठुपा ले यावे लानवेगा अठुकले जैन्या साउनी रे मिंगले को न्यना सोए पी फ्लेरी म्यान ता आमौ मदो लाइने नो तू लाई छिने लांगो मांगी खोवा बा तू का लाई छिने लो म प्यो ताउ खले मा फे तो मा ले लो मे इंडियन शिन मु ला मांगी ये रे बारी यारी को क्वा ये यो है ये भी तो तू ले छियिन अलु ज्वे बवा ने नौका लाई छिने सूरे अजाओ मांगी प्यान अल्लाह अच्छे में सामने वाले सूर्य अचाऊ ने ये भी तो है यो पिसा लाइक बाजार मामा ये बाजार भी नहीं लो हो तो लाइक मामा ये रे ओ मिंगले दिया का यावजाली लाइक साबी में सुनो ब्याऊंया नहीं फिर मने बुला है ब्याऊंया फिर में सासो फिर के तो नहीं ओके ओके तो नहीं हो ना जो दिशा ना था सागो तुल्ले थे यो ओं दीदी छाजा थे के फिर वाले ना मालाई में लूयो ला लूको ला ले मुझे के मैं तो दावानी फिर नहीं वो है लूयो सोटा माले हाँ सिद्ध लाम सिद्ध लाम मुझे तैयार लो जी मैं भी प्यो भी दीदी छाजा तुल्ले थे के नो
Mama ere sagaro le teteba mere minkle te yoka yauchale te yoku luyula luula meyama pipamana. Hey, Sinji Macane, pip him a chipping a kind of look. Okay, so we can leave money to one. Most soon not like. You might even let Jaji. Eh? I claim about it. Jump out to the Nali Piojachi. And I got a minute I move it. See me by a man. Me by the door, don't kill people. A children of who not on the yard. Giant Poma. See me on my young man. My Poma do, don't. Illy, Nina, my book that I have put my head. Can I live out? Oh, live out? Oh, you don't have to him a job, young man, don't. Kind of, when I look maybe. Make a leg like your journey, Lulu, Lame, a dog cat. Who don't me ever walk on thee? Gee, me or dog can. Hey, nobody other. How about John? Don't make it not. Don't look. Did you have somebody from you? Oh, did you want who? Don't me not do. Brie. Hang on, my Maya, hang on the other check the face, Aluya. Maya, Lula Lula, Mia Magani, Mima Prius to the Tinkando Patinan, don't me not do. Do, Lula Lula made an Tomima Blue than a do. A two Vena Million. Chili, Tomima Blue sort of head. I mean, that's not bad. Oh, don't any be done no Nelluji. Tomina Tomayabo. Alloli, Malopane Galima, yet you are seeing not the Kama Yahu Diva. But when are you going? Tell me, Tomayamshi Wubo. Eh, Mashi Wubo. Mashamashi and Don Luyo. Mayamshi mother, Lubio boy, they have to do me, Jan, and Mana sits here. Lubio are sick and at all. They can't even let you claim. Hey, Jama Lubio Simpson, no one will let them or think you pit and you for who have. Nala Jola, Jidang, Avaluji, Mamdi. Lubio boy, hey, Mima Mashima Rokai, not a sit. Oh, what I do with all. Oh, my boy, never know some winning mamma even. Lubio le, Pit, Lubio a silence, we know. Don't you sallies on Pilaviazi. Lavia Midi Galima. No, Edison have do well. Oh, don't be not who we have, I don't know. Don't know what you want. I'm a few of you. Lubio Lale Mudi, a sit Lale Mudi, Sale Piri. You leave my nap, I don't look at it. Joja, me my young job. Horunga. Ekumo Babu. Joja, me my young job. Now, I don't look at it. You may know what to tell you. Have you? You didn't let the level 15 target. Level 15 target of Galima Lega, you the lamb, you let them in the young lady. Lega, Wela, or Saya Galega, Louis Jammer, and look, my you so that Luziga, John up in Leonard, look, be Pelena, no young fan. Ha ha, Father. May you wear Benny Malay, your jolly periods out of Indian Mingley, you did a Mingley periods, your jolly Mayu, Yazoo Yama. Cut you out here. Azari Manamdi Mapadevu. Mapadevu to Sapalum people. No, they don't be the Nagisam video. Kisama Bibi, Tu Sajila, and Tu Sare Pala Mariga.
Wanaya mala wan taya mala mi benji. Ngala be phao phao thoát qua qua. Ba cháu cũng được vô được mà ba. Thế đâu con bị tu sa chỉ lại lu quan là khi ra mẹ cây sa ngã anh lúc quen yong về cái cây sa anh nấu xe đồ phim khả năng cái yong về cái cây sa bí mà chỉ sa khá ra đấy nhỉ. Ê, yang ngô miêu ngã nhìn nhau nó mà nhau mà thà quen ngã tiếng ngắn sa bí yong về cái cây sa bí mà chỉ về đấy hết. Cái Upama biểu cho bà giúp qua Upama ngã biểu mà hết. Mấy bạn là dễ lột hết, ngăn nhìn nhau thầm ám ya. Mấy bạn là dễ lột đâu ngủ dễ mà nhau khen lăng mà mình ủ phá ra vào và xa phép bê vì xu giáo bà giúp qua. Phát này ô. Mà phát này ô. Mấy bạn khai này dễ ủ nhau ổng toa. Mấy bạn khai này ở lúc ủ bí dĩ ổng lâu. Bí đâu mà phá đệ. Ngà ta phá lâu biểu nì. Ná thảo chẳng ngà nè mà bà ủ xa rê mà bà ủ. Loka ngani nghe nama nghe mía, mi ba tholo can là nhỉ, yếm bát can pi thoát qua để nhìn nghe nama nghe đi, mía luôn ngà biểu này đã hết. Mà phải nè, cái này mình nói cái mi ba khai này dễ của mi ba khai này ở lúc của bi ông mà lúc phải mà toa cái này đi sa phát lại cái sa đấy ba là ra cái, cứ chết chín lại khơi à mẹ, cái gì ra làm quoi? Anh nhìn nhau mà nhà lú đá gì nó tí đến nó ngả biểu, đi bên nhà nó mua cái này mà tiền mấy trăm tí đến nó, mi ba khai lại cái gì nè, anh lúc mà bị cái phát chỉ lúc phao chỉ đó xa đấy à khu lại khai à mẹ số đấy nè ya nè, anh nhìn nhau mà nhà, mà cái quả xa đó khai ya một cung bê ya số là phá số là bờ lê ya số là ngã đó một tí sao mà đáp phụ hết, anh lấy sao đâu mà đáp phụ. Xin chỉ ra hiện mi ba khai nè dễ nè mi ba khai nè ở lâu nè à khu lại khai à mẹ số đấy xa nè trên người mà tin chỉ ra hiện về về trên người xa thuê mà lê số đó à khu lại khai à mẹ số đấy gì mình đâu toa mà dễ mà hú mi ba khai nè lâu mà lâu đó hú thế đó mi ba khai nè ở lâu để bí gì ông lâu bí mà đi sao có phá ba. Ta tiếng Anh sao bên này đã hết, hôm mà một số gì, giống vậy đấy cái sao bên mà phàm mà đấy quan này mà là quan tài mà là tu sang là phàm mà bị bù đấy khai ra nhặt, cái này mà lấy cái tiền nói, anh cha phải là làm phàm nói, mama lệ thế rồi là lệ thế mà thế bên mình là yêu quá đã đó dễ dàng đi, mama, hey, đi tiền là, ok, bên này thì phải sao bên cái thế mà biết tiếng cái nào với mama vậy? Hey, thì con mà đi, lệ thế cái lúc nào đi chơi nhau mà lấy cái này, thì chẳng cái chơi cái nào hết. Mà lấy mà yêu mà đó mà phụ anh mama vậy, để bên này làm phán hoa đó. Ê, tội gì vậy? Lu là lu đấy là. Mama vậy, nhưng mà cái này mấy cái lu là phiền gì đó mama vậy, nào tội gì tội gì vậy này, nhưng mà cái tội mấy mà bắt đầu luôn mấy đó, nhìn này tôi mấy năm đầu mấy đó hoa bà biểu rồi, ngắm mấy mà số đó bà rồi đấy mama vậy, tôi mấy nhà bao số đó mới lấy cú chơi đi khám mà mấy nhà bu đấy mama vậy, mấy nhà mới chỉ cho lưu biểu bao số đó, mấy mà mấy nhà mà chỉ về lưu biểu bao, xét cái là đó lúc chung mấy đấy mama vậy. Mà lấy tôi ra vì mà lấy chung ngô lại đi đấy, lưu biểu xem mà xem nó lưu lệ đấy một tiền chỉ lưu phết đấy nhiều một phụ đấy mà vậy, chỉ sao, biểu ta lại cắn nó, biểu ta lại cắn ngã này cắn biểu trên này tuổi bát gì, miêu bỏ bây giờ vậy tu sĩ khai ăn chết gì đó khai thà, cái lúc khai thà vậy ngà, hey, ta thiên, lưu biểu sẽ sưu tầm xem đi, sao lại chịu đó đấy. Đa phiền tu biếng ở là ngã chỉ là mà ngã lại mấy lúc gì lại để sao một lúc, hey, đúng mà, khả năng đi ngã sao vậy? Bây giờ nhà thằng gì? Tu lại qua bị bỏ,
မိဘများထံစာရေးပြီးတော့ရှိသမျှလက်ဝက်လက်စားလေးအထုတ်ထုတ်ပြီးတော့ဟေးအလိုက်တော့ဟင်းဘယ်လိုက်မှာလို့မမရဲ့ခုနဲ့ငါစာပိတ်ခန်းနဲ့မိုးဆိုးကြီးတော့ငါလိုက်မှာပေါ့ဖြစ်ပါမလားမမရဲ့ဟုတ်ညီးလိုက်မှာလားအေးငါအလုပ်အေးဖြစ်မဖြစ်ညီးလို့လားလို့ဖြစ်လို့ငါလိုက်မှာပေါ့ညီမပြစ်ပြီးမလိုက်ပါနဲ့မမရဲ့ဟေးငါမတားနဲ့ဟုတ်ပါဘူးမမမလိုက်ပါဘူးအောင်မကြီးမျက်ရည်တွေပါကြလို့ငါသေးတယ်လမ်းသွားတာကြာငါမတားနဲ့မဟုတ်ပါဘူးမလိုက်ပါဘူးကောင်မလေးငိုတော့တာပေါ့ကွာဟေးဒီမှာငိုမနေနဲ့ဟုတ်ပါဘူးမမရဲ့တဲ့ဟိုညီမကိစ္စမရှိပါဘူးတဲ့ဖေဖေမေမေကြီးတို့ကမေးရင်ဘယ်လိုပြောမလဲဒီမှာငါကြိုးကြောင်းစာရေးခဲ့တယ်ရော့ယူထားလိုက်အဲ့ဒါမိမညာပေးလိုက်ငါသွားမယ်ဟုတ်ကဲ့ဆိုပြီးမျက်ရည်ကလေးနဲ့ကလေးမလေးနေခဲ့ရဆင်းပြီးအထုပ်ကလေးဂျိုင်းညာညှက်စောင့်မဟဲ့ပြန်လာပြီဟိုကလှဲကြီးနဲ့ဟာနွားနဲ့ရောင်းဝယ်တဲ့ကိစ္စအပီးဆိုတော့လေစာကလေးသတိရခါကြညှက်ထားရကထုတ်ဖတ်ရအောင်ချွေးတွေနဲ့ရွှဲလို့စာကလည်းပဲတရားနာပြိဿချွေးတွေနဲ့ဆိုတော့ဝိသပေါက်တွေများကုန်တာပေါ့ကောင်းစဉ်ဖတ်လိုက်ကြတဲ့ကသို့ပြိုးမောင်ကြီးဆိုလွဲကုန်တာပေါ့သူကသို့ပြိုးမောင်ကြီးတော့မဟုတ်တော့သို့ပြိုးမောင်ကြီးဖြစ်ရကြည်စမ်းအမေငါမျက်နှာမြင်ကြတဲ့ကသူ့ရင်တဲ့အသေးတဲ့ဟာငါအပြန်သူအထုပ်ကလေးချမ်းချညလက်ရပဲလမ်းတော်ဘေးကစောင့်နေတဲ့ခြေရင်းအလူကျွေးလိုက်ချင်တယ်ဆိုတော့စာအပေးခိုင်းလိုက်တဲ့ကလေးမရဲ့နှစ်ဖူးရည်ဒူးရည်ကြည့်တော့သူခိုင်းစီတဲ့ကြုံမနဲ့တူရဲ့ကြည်သမ်းကိုရှိကရတယ်အထေးသမီးပဲတဲ့ဝတ်ထားလိုက်တဲ့အဝအစားနဲ့ဆင်းထားလိုက်တဲ့ရွှေတွေငွေတွေကလည်းကြည်စမ်းဟုတ်ပြီသူတော့လိုက်တော့မှာပဲမောက်ဆုံးမင်းမလို့ကြံရပါမတော့ဒီကနေ့တော့မင်းဖြီပေါက်မလားထောင်ကြမလားမသိတခုခုတော့တခုခုပဲလက်ယုံတွေကလည်းမသိမသာပြုတ်ကြမတတ်လှုပ်လိုက်ပါပြီမသိမသာလဲဆိုပြုတ်ကြမတတ်လှုပ်မြက်ခေါင်းကလည်းမသိမသာလှုပ်လိုက်တာအမွှေးတောင်တဝက်လောက်ကုန်ပြီထင်တယ်လွန်မှုလောက်ကအမွှေးတဝက်ကိုအောင်လှုပ်တယ်မြက်ခုံးအလေဟာလှလဲလှကူဟင်းလှလိုက်လေချင်းလှပြီမယ်လို့သူ့မျက်နှာစစ်စစ်စိုက်ပြီးတော့မကြည့်ရဲပါလားကွဲမှုဆိုရင်ကြည့်ရဲဘူးတဲ့ဟဲ့ယောက်ျားပဲကွာဟေးငါကြီးများရန်ကုန်မြို့ကငါကြီးများယောက်ျားပဲကွာဟိုတုန်းကယောက်ျားကလေးတယောက်ကယောက်ျားပြူတယောက်ကမိန်းမပြူတယောက်မျက်တောင်မခတ်ဖဲနဲ့စစ်စစ်စိုက်ကြည့်ရမှကြောက်တဲ့ကွယ်တို့ဟိုတုန်းကဧကကြီးဘယ်တုန်းကဟိုတုန်းကဆိုမင်းတို့သိတို့ငငယ်တုန်းကတင်ပြောရအောင်တို့လေတောရွာကွတို့ကတောသားလမ်းကြားလျှောက်သွားလို့မိန်းမပြိုနဲ့ယောက်ျားပြိုနှစ်ယောက်ချင်းဆုံရင်လေတယောက်ကဟိုဘက်ဝင်းတရံဘေးကတ်သွားတယ်တယောက်ကဒီဘက်ဝင်းတရံဘေးကတ်သွားတယ်မျက်နှာကြီးတွေအောက်ဆိုင်တယောက်နဲ့တယောက်ကြည်ရဲဘူးဒီထဲမြန်ကောင်းကလေးထောင်လိုက်လို့မြင်နှချင်းဆိုင်အကြည့်ချင်းဆုံသွားရင်လေခြေနှားနေတောင်းနှင်းမြောက်နှင်းဖြစ်ကုန်တာကွာဟိုတုန်းကယောက်ျားမျိုးမိန်းမမျိုးနှစ်ယောက်ထဲဆုံတာတောင်းမှဟိုတုန်းကမကြည့်ရဲကြခုခေတ်ကောင်လေးတွေကောင်မလေးတွေနှစ်ယောက်ထဲတွေးပေးလိုက်ချင်းပြောကောင်းမလဲကွာဘာမှကိုပြောကောင်းမှာမဟုတ်ပါဘူးကွာလေဟိုတုန်းကနဲ့ခုနဲ့ကွယ်ငါကြီးများနှမများဆိုရင်ပေးပြရသေးတော့ဟောဒီငါရန်ကုန်ကိုရောက်လာတော့ငါတောင်ဥက္ကလာပပရိသာဓာတ်ရှင်ယုံနဲ့ကြောချင်းကပ်ရဲ့ဟိကြောချင်းကပ်ရဲ့ဟိအဲ့ဒီတုန်းကငါတရားနှစ်ညလာဟောတယ်ရန်ကုန်ကမသိသေးဘူးပရိသတ်ကြက်ပွဲလောက်ရှိသိသေးဘူးကွမသိဆိုသိမှမသိဘဲနဲ့အခုအတန်ကရှေ့ကအရင်ရောက်တရားတိတ်ခွေတွေကအရင်ရောက်တော့ကြည့်ကျင်လိုက်တာ
ကြည့်ကျင်လိုက်တာငါတရားတိတ်ခွေတွေရပါမယ်အကြောင်းဘုန်းကြီးကိုယ်တိုင်တရားဖမ်းရပါမယ်အကြောင်းသွေးမော်ရှောက်ရှာလိုက်တာမန္တလေးရောက်တော့ကျန်ဒီကံဆရာတော်ဘယ်နေတော့ဆိုဘယ်တေးတန်သွင်းကမှမပြောဘူးပဲမပြောတော့ရှောက်ရှာလို့မရဘုန်းကြီးလိုက်ရှာလို့မရတော့ဘယ်မှာသွားတွေ့လို့ဆိုတော့ဖြူး6ညမှာသွားတွေ့အဲ့ဒါဘုန်းကြီးပါမှမသိသမင်းညာဆရာတော်ကျွတ်တို့နေသားကျုပ်ရဲ့နောင်တော်ကြီးအလုတ်တူနောင်တော်ကြီးပေါ့ညီကိုအရင်ပမာဏမနေ့ဖင်ကညတောင်ကျုပ်သူเจ้าမှကျိအဲ့ဒီသမင်းညာဆရာတော်ဟောပြီးကျုပ်ရောက်အဲ့ဒီတော့ကမောင်ထိန်မော်တို့လာဖမ်းပြီးအဲ့ဒီကတိတ်ခွေတွေဟောဒီမှာဖြန့်လိုက်တော့နှံ့သွားတဲ့နောက်မှကျုပ်တရားပွဲလူစီတာဖတ်သပါလာတရားပွဲမှာဘေးကတိုးမပေါက်ဒီထဲတရားတိတ်ခွေကနေကြရတော့ဘုန်းကြီးကိုယ်တိုင်ကြည့်ခြင်းဒီထဲမောင်ထိန်မော်ကတပည့်တော်ဆိုင်ကလေးဗျာတဲ့ရှိတဲ့နေရာလေးသိအောင်ရှင်မရကြွပါဆိုလို့နေ့လေကဟိုကန္နာစီဆိုင်စူပါစတာတိတ်ခွေသွင်းပြီးသားရောင်းတဲ့ဆန်ခဏလိုက်သွားပါချွေးတွေပြန်လာအဲ့ကောင်မင်းငါပြန်ဘူးပဲခေါ်လာဆမ်းမမကြတော့ပဲနဲ့ကျန်ဒီကဆရာတော်ဆိုလိုက်ပြီးတော့ခါနဲ့လာကြည့်ကြကျုပ်ကလည်းတရားဟောနေတော့ကျုပ်လုံးနဲ့ကျုပ်တရားနာပြတဲ့မျက်လုံးကျွတ်ကြရုံမကလို့သေအောင်ကြည့်ရှက်ဘူးဒီတိုင်းထိုင်းနေတော့များလာကြည့်ရင်လေချွေးတွေကလူထွက်အဲ့ကောင်9မိနစ်တော့ဟိုလိုက်ကိုပြန်စို့တဖြည်းဖြည်းနဲ့ဒါတောင်သိမသိသေးဘူးသိပြီလာလို့ရှိရင်အဲ့ဒီတခါလေးယုံနဲ့ဆိုကျုပ်ကဘယ်လိုမှနေရမှာမဟုတ်ဒါတော့အဲ့ဒီကဲ့သို့တရားနာပြိဿအတန်ကရောက်လာတော့လူကိုယ်တိုင်ဖူးခြင်းမြင်နေတာနဲ့တရားနာပြိဿဟာအခုမှသီးလာတာပါအရင်တုန်းကကျုပ်ပြိဿမရှိပါဘူးအဲ့ဒီတုန်းကငါရန်ကုန်အရောက်ဟဲ့ဓာတ်လေကားနဲ့တို့ရွှေတကုံမရဘူးတောင်းတန်းပေါ်မှာကွတို့ဘုန်းကြီးတွေလာတာမမြင်ဘူးကောင်းလေးနဲ့ကောင်းပါလေးတို့အနားရောက်တော့လေခလေးမလေးကတို့ပဲလှဲ့ယောက်ျားလေးကတို့ကြောပေးရဲ့ကောင်းလေးလက်တုပ်ပြီးဟိုမှာဖုံးကြည့်လာတယ်လက်ညှိုးထိုးပြအဲ့တော့ကောင်းလေးကလှဲ့ကြည့်ပြီးတော့လေငါတို့ဘာပြောလိုက်တဲ့အရေးတယ်မကွာရှုပ်တာတို့လူရှုပ်ဖြစ်ရဗျာယောဟာဝဲဖယားတဆောင်ကြောင်းကန်နေတဲ့မှာသူတော်ကောင်းတွေဖယားဖူးရန်သွားတဲ့လာတဲ့ကူကြောင်းတဆောင်တွေထဲမှာတော့ငတ်ကြီးများငတ်နှမများဟိုမနာလို့မဟုတ်ပါဘူးကွာနေရာတွေပေါ်ပါတယ်တိုင်းတစ်ပါးသားတွေမြင်တော့လေငါတို့ငတ်ကြီးများနှမများဒီလိုတွေ့သွားလိုက်ရင်ရှက်စရာငါသထသင်္ကာယနာတင်တဲ့လှိုင်ကူကြီးကြည့်ခြင်းလို့သွားတော့တရုတ်တော်ကြီးတွေခတ်ထားတယ်ဘာလို့ခတ်တာတော့ကျွတ်တို့ဝင်မကြည့်ရဘူးလားဆိုမကြည့်ရဘူးဗျာတဲ့ပိတ်ပြီးတဲ့ဟိုတုန်းကတော့လာတဲ့လူတွေကြည့်ရအောင်ဖွင့်ထားပါတယ်တဲ့အခုပိတ်ရပြီတဲ့ဘာပြုလို့ဒုံလို့မေးတော့ဖူဟာတွေကဒီထဲလာအဟွာပြုကြတယ်ငါမေးကြည့်တော့ဒီစကားသားနေကြားရငတ်ကြီးများနှမများဝဲတော့မြမရင်ကျေးမှုဆိုတာဟဲ့ငါနှမများကြကြဂယုစိုက်စမ်းဟဲ့မြမအမျိုးသမီးရဲ့ရင်ကျေးမှုဆိုတာခြီသလုံးသားလူမြင်မှကြောက်ကောက်ဆိုင်တဲ့နေရာအလုပ်ပေါ့ကွာလူမြင်မှကြောက်တယ်လူစိမ့်တယောက်ကမျက်တောင်မခတ်ဖဲနဲ့စိုက်ကြည့်တာကိုအကြည့်မခံနိုင်မဲ့နဲ့မျက်လွှာလေးအောက်ချခေါင်းကလေးစိုက်သွားတာဟဲ့တို့မြန်မာအမျိုးသမီးရဲ့ယဉ်ကျေးမှုမှန်ရလားပြိဿကြီးအပြော်တွေအားကြီးလို့အရှက်ကြောက်တွေကင်းသွားလို့ဟိရိဥတ္တပခေါ်တဲ့ဒေဝဓမ္မတရားနှစ်ပါးမရှိရင်ဟဲ့ငါကြီးများဓမ္မများတိုင်းပြေကြီးတောင်ပြည့်စည်နိုင်ပါသည်ကွယ်တို့စေရနာပါဟဲ့တို့မနာလို့မဟုတ်ပါဘူးတို့နဲ့ဘာမှဆိုင်ပါဘူးဒါပေမဲ့လို့ပြည့်စည်မဲ့ကိစ္စတော့ဖြင့်သတိပေးရပါမှန်လားပြိဿကြီးကံကြည့်ကွာမုတ်ဆိုးကြီးကြည်ရဲဘူးကြည့်ခြင်းလိုက်ပါပြီဒါပေမဲ့လို့မင်းမျက်နှာလေးကိုတဲတယ်မကြည့်ရဲပါလားကွယ်တချေတော့မ
ဖြစ်နေတာနော်တဲ့တာမကြည့်ရတာဝင်းထဲကဖိုးချိုင်းတော့ကိုကွာကဲအဲ့ဒါလို့ဖြစ်နေတော့တရားနာပြိဿကြီးထူပါဘူးငါလဲငါစိုက်မောင်းတာကောင်းထင်ပါရဲ့နွားတပြားလေးနဲ့ရိုက်ဟာနွားနဲ့ခတ်တုတ်မောင်းဟုတ်တော့ကြည်စမ်းငါတခါလေးကြည့်ပြီးနောက်ထပ်မကြည့်ဘူးအဲမသိမချင်းကြည့်ရမယ်တိုင်းဘယ်လိုကြည့်ပါလဲဟေးမောင်ကြီးဟုတ်တော့ငါပေးတဲ့စာနဲ့သူစိုးတော့ဖတ်နေတာမြင်ပါလေငါသိရသားနဲ့ငါဒုက္ခဖြစ်အောင်ကလိပ်ပြီးတော့ဘယ်နဲ့ကြောင့်ဇုံမောင်းသွားပါလိမ့်မတော့မဖြစ်ဘူးငိုင်မရှိစိတ်မရှိငတ်မရှိသုံးပါငါကကြိုက်ပြီးတဲ့ကိစ္စမင်းမစေပြတ်တယ်လို့ဆိုခြင်းဆိုကြတော့ကြိုက်ထူတော့ပါဘူးလေဆိုခတ်တော့ကလေးအပြေးကလေးလိုက်ဒီမှာတော့လက်ဖြာကြီးအနွားကျိုးကလေးတောက်ဟဲ့ဘာလို့ကလေးမတော်ပဲသွားမှာငါ့သွားမှာပေါ့ကျုပ်လိုက်ချင်လို့နင်းပဲတော့ဟာတော့ပဲသွားမှာတော့ငါသွားမှာပေါ့ဟဲ့ကျုပ်လည်းတော့သွားနေရှိလိုက်မလို့ပေါ့မဖြစ်ဘူးဖြစ်ပါလေတော့အိမ်ဘလူနဲ့နေငါပြောင်းနေတာပေါ့ဟဲ့တော့ပြင်းစရာကြီးတော့အဲ့ဒါလေးလုံလားဟဲ့ဟုတ်ပါဘူးတဲ့ဟိုကျုပ်လိုက်လာလို့ရှိရင်တော့အဖော်ရမဖြစ်ဘူးနေမလိုက်နဲ့ဟုတ်ပါဘူးတော့ကျုပ်လိုက်ချင်လို့မလိုက်နဲ့ဆိုနေမှလိုက်မှာပဲတော့အထုပ်ကလေးပစ်တင်ဟဲ့ကလေးမပြေဘူးငါဒီတရားဟောပြီးတော့စိုးနဲ့သိမ့်တံသွားပြီဟုတ်သားပဲကွာငါကြားဘူးတာလေစိုးကတင်မောကြီးကဇွတ်တက်ရောဟိကိုသိမ့်တံစိုးလိုက်ခဲ့မယ်ဇွတ်တက်ဒီတော့သိမ့်တံညဘာပြောလဲမပြေဘူးစိုးဒုက္ခတွေများကုန်ပါလိမ့်မယ်မပြောတော့ဘူးကွာဒုက္ခများကြမလို့ပါဘူးတဲ့အကျိုးကြောင့်စာရေးပြီးဖြစ်လိုက်ပါပဲမပြေဘူးစိုးမလိုက်နဲ့ဒီလိုပြောတော့ဘာပြောလို့စိုးကကိုသိမ့်တံပြောတာကိုကွာကိုသိမ့်တံကိုသိမ့်တံရဲ့နောက်ဆုံးမြတ်ချက်ပါဘာလဲငါလည်းတောင်ရောက်ကြတာကွာနော်ရောက်ချင်းရောက်ပါစေတော့ပြောနေစားတယ်မထူးပါကိုသိမ့်တံရဲ့နောက်ဆုံးမြတ်ချက်ပဲလားတဲ့ဒီလိုဆိုရင်စိုးအိမ်ကိုလည်းမပြန်တော့ဘူးတဲ့မြစ်ထဲသူ့ဘဝဇရေတော့မယ်ဆိုပြီးပြေးခုန်ချမ်းတော့မလုံးနဲ့လေခொနဲ့ကမလိုက်နဲ့ဆိုတဲ့လူကြီးကမဖြစ်ဘူးဆိုတဲ့လူကြီးကနောက်ပိုင်းဘာပြောတော့မဲလက်ကလေးလှမ်းဆွဲငါဆွဲတော့မသိဘူးနော်ရမ်းပြောတာဘာပြောတော့နောက်ကြတော့တကယ်တော့စိုးအပေါ်ဘာတွေညာကပြီးတော့ပါသွားတာပါပဲကွာကြားနေရောပါမသွားဘူးလားပြိဿကြီးဒီလိုပဲပေါ့ကွယ်မုတ်ဆိုးကြီးလည်းမဖြစ်ဘူးနဲ့ဇွတ်လဲပေါ်တက်လိုက်တော့ဂိုင်းပါသွားဆိုကြပါစို့အဲ့ဒီလိုလှဲပေါ်တက်လိုက်ယူပါသွားတော့ကလေးမလေးကရှေ့တူးမုတ်ဆိုးကြီးလှဲဦးကြောင်တူးယောက်ျားနဲ့မိန်းမယောက်ျားကကြောက်ငါတို့မှများယောက်ျားကကြောက်တယ်ဆိုတာသိဘဝင်မမြင်နဲ့ကြားလားမိမကိုယောက်ျားကကြောက်ရင်ပြည့်စည်ပြီလင်ကိုနတ်ကဲ့သို့လှုပ်ကြွေးရတယ်လော်လီချင်းငါးပါးပင်ပြီးအဲ့ဒါလိုများလှုပ်ကြွေးရင်လေနတ်ပြည်ရောက်ပြီပြီးတော့လေယောက်ျားဘဝဆူတောင်းလို့ရတယ်မှတ်ထားကြကြည့်အခုယောက်ျားကဘာလို့ကြောက်တာတုံးဆိုတော့ခိရိဥတ္တပနဲ့ကြောက်ပေချင်းဆိုဆဲလို့ကြောက်တာတော့မဟုတ်အဲ့ဒီပိုင်းဟိုကရှေ့တို့ဒီကဇွတ်တိုးလိုက်ရှေ့တိုးသွားရတာကွာမုတ်ဆိုးဓမ္မချက်ခံလို့ကနှုတ်ရှေ့ဂျွန်းပြန်ကြကဲဒီလိုနဲ့လှဲဖို့ပါသွားတူပြောကြစို့ဟေ့အိမ်ရောက်တော့အဆင်ပြေသွားပြီဆိုကြပါစို့လဲပေါ်တဲ့ပြေပြီးသားနေမှာပါကွာဘယ်သူပါရမမဟုတ်ဖ ೇನೆ ပြောဆိုပြီးသားပေါ့ကဲအိမ်ရောက်လို့အဆင်ပြေတော့အတူတကွလေရင်မရရဲ့ဆိုပြီးတော့နေလာလိုက်ကြတာဟဲ့
နောက်သားတစ်ယောက်ဖွားမြောက်နောက်တစ်ယောက်များမကြခင်တစ်ယောက်နောက်ထပ်များမကြခင်ဆိုပြီးတစ်နှစ်ကျော်လောက်တော့ကြာမှာပေါ့ကတိကတဝင်လာမှာဆိုလို့ဟုတ်သားပဲတောက်ဆောက်ကြီးတော့ဘယ်ဟုတ်မလို့ကဲနောက်တစ်ယောက်ကြားနေရောကွာဟိုဘွားကသား9ယောက်ဒီလိုက်လာခတ်တုတ်ပေါ့တယောက်9လ10လဆိုငါတရားငါသေးတောင်ပြီးဒီမှာပြီးကဲတရားတဲ့ဆိုတော့ခတ်တုတ်ဖြစ်9ယောက်ဖွားမြောက်ရောက်ပဲဒီလို9ယောက်ဖွားမြောက်ပြီးတော့နောက်သားအကြီးတယောက်ကိုမင်္ဂလာဆောင်ပေးလိုက်နောက်တစ်ဆောင်နောက်တစ်ဆောင်9000ကွာကန်ခတ်တုတ်ပေါ့ဒီနေ့တော့တုတ်ကြီးပဲဟဲ့နောက်ဘဝကသား9ယောက်နဲ့နောက်ဘဝကချွေးမ9ယောက်16ယောက်ပေါင်းမိကြပါလေပြီပေါင်းမိမလားပြိဿကြီး16ယောက်ပေါင်းပြီးတော့သူတို့စီးပွားရေးမုတ်ဆိုးဝါနဲ့လောက်ကင်စမ်းတောက်ပြီးတော့လာခဲ့ကြဒီကနေ့တော့သုံးလောကထောထားဂေါရမမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကရွှေဉာဏ်တော်ကိုယ်ရကဖြန့်ကျက်ပြီးတော့ကြည်လိုက်တဲ့အချိန်မုတ်ဆိုးကြီးနဲ့တကွသား9ယောက်ချွေးမ9ယောက်15ယောက်အပေရကပိတ်မဲ့ဥပနိတရားကိုမြင်တော်မူသဖြင့်ယဟန်ကြီးရောက်ဖန်ဆင်းပြီးတော့တပါးကြီးကြွဘုရားကိုယ်တော်ကခြုံနှဲဝင်သတင်းသုံးဒီကနေ့မုတ်ဆိုးထောင်ထားသောပိုက်ကွန်တွင်းသို့သားကောင်းတွေဓာကောင်မှမမိကြပါစေကုန်သတည်းအဋိဋ္ဌံလိုက်ငါဟာရအဋိမထံခင်မိနေနှင်ပြီးသောသားကောင်များလည်းလွတ်မြောက်ကြပါစေကုန်သတည်းပိုက်ကွန်တွေသားကောင်တွေဓာကောင်မှမရှိမုတ်ဆိုးကြီးလျှောက်ပြီးရှာလိုက်တော့ဟာတဲ့ထူချပါလားဒီနေ့ခါရဲဆိုရင်ဒီချိန်အိမ်လှဲတဲ့ဒီတိုင်းတော့ပြန်ပို့ပြီးပြီဒီကနေ့ဘယ်နဲ့ကြောင့်သားကောင်းကြီးတကောင်မှမမိပါလိမ့်မစို့တာငါရမှုရှိတယ်တွေ့ကြသေးတာပေါ့ဆိုပြီးရှောက်အကြာလိုက်ခြုံပုတ်ထဲဖယားသတင်းသုံးနေတာတွေ့ရကြည်စမ်းရဟန်းရုပ်ဒင်းညောင်ငါပိုက်ကွန်နဲ့သားကောင်းကြီးတကောင်မှမမိရဟန်းရုပ်မုတ်ဆိုးဒေါသဖြစ်ပေတော့ဆိုပြီးတော့မြားနဲ့ပြစ်မလို့ဒူးတစ်ဖက်အောက်ထောက်ပြီးမုတ်ဆိုးတိုင်ထိုင်လိုက်မုတ်ဆိုးထိုင်မှတော့မုတ်ဆိုးတိုင်ပေါ့ဒါကမှမုတ်ဆိုးတိုင်အစ်စ်တချို့လူတွေကပြောသေးသူ့ကိုယ်သူလည်းဘာမှမသိငါမုတ်ဆိုးတိုင်ထိုင်ပြမုတ်ဆိုးလည်းမဟုတ်တယ်ကဲဟိုမှာမုတ်ဆိုးကြီးထိုင်တော့မုတ်ဆိုးတိုင်အစ်စ်မြားနဲ့ချိန်နေဖျားဘုရားကိုယ်တော်မြတ်ကငါဘုရားအားမြားနဲ့ပြစ်မလို့ကြံရွယ်နေသောမုတ်ဆိုးထောက်ထားသောဒူးနဲ့မြေကြီးနဲ့ထောင်ထားသောဒူးနဲ့တရောင်စစ်နဲ့မြားကိုလှမ်းပြီးတော့နှိုက်သောလက်နဲ့ပခုံးနဲ့တင်ပါနဲ့ဖနှောက်နဲ့ခြေပြားနဲ့မြေကြီးနဲ့အကုန်လုံးကပ်ပြီးတော့ခွာမရပဲနဲ့ကြောက်ရွံ့ပမာဏတီးပါစေသာအဋိဋ္ဌံလိုက်ဟိုဆိုကြီးလှုပ်တော့ပထမတော့အတန်ထွက်သေးနောက်အတန်တောင်မထွက်ဘူးပြောက်သွားလှုပ်ဟိုဆိုဒုက္ခရာလို့တောင်ကုတ်ဖို့ခက်ပြေးသားကြီးဖရာဒိဋ္ဌာနာနော်ပြေးသားကြီးကျုပ်နည်းနည်းမေးမယ်ဟိုလိုချင်ရင်ပြောကြသားမှာပြေးသားကြီးဟိုကြောက်ရွံ့ပမာဏမလှုပ်မကြွတီပါစေသားလို့များအဋိဋ္ဌံလို့ပြေးသားကြီးရခြင်းမလားစီမနာမမနဲ့ကြဲကြဲပြောဟုတ်တယ်ကြဲကြဲပြောဘုန်းကြီးကြာကြာနာနာမေးနေကြပေးတာကြီးမေးရအောင်ဖယားကိုတော်မြတ်ကြီးကကြောက်ရွံ့ပမာဏတီပါစေသားလို့အဋိဋ္ဌံတော့မလှုပ်သလိုပရိသတ်ကြီးကလည်းကြောက်ရွံ့ပမာဏမလှုပ်မကြွတီပါစေသာလို့အဋိဋ္ဌံလို့များရခြင်းမူလားပရိသတ်အာဒီကျုပ်ရခြင်းတယ်လို့ဖြေတော့မေးတာမေးရတယ်မရခြင်းမနဲ့ပရိသတ်ကြီးမရခြင်းနဲ့ခမည်းတော်အခုခေတ်ရရင်မလွယ်ဘူးထင်တယ်
dukkha myali matine phaya kuro myaka dukkha phit aung tamin tatte nyin se pi do aditthana mu da mhok bu khamya do ga amyin kat de lu dai ho kaung ji ma lou phe ne ngok taw ji ne kwa ho kaung ma ji ai dai ne se tờ gì lâu âm miệng cả đánh lâu ngốc tàu lâu mà sai à về đâu khắp phía cùng linh thế này ra dòng gia chuyện đó lẽ đi lô ở đây thằng lô gia mẹ mà hậu số đã yêu nhà khám nhà rồi cho tôi xây này phải à cô đó nhà chỉ ở cái lúc nào này xuyên này xây đó gì này mà tu ya làm gì ta phải à cô đó nhà cả rồi ngà phải à cô đấy mà nó gan này là tiếp phụ chẳng bị gì đấy gì gan này cái là bê đó ya thằng yêu lô số bê đấy à cái gì cái gan này tu đắc cái lô biết đó là về Bồ Đà năng di vi ta na tất cả cái na si andarayo cả tung lô nhất số phải cố rồi nhá ý à tất khó đấy ayu rồi à tu ra vát ta lô mà thế này tu ra vát này payoga này parinay ba masan này mà thế về mẹ lô kaya gam yao mian mian này biết lại mi đi xí đó awi si go le ngok tok sin twa ma tana de karuna ji ne adithanaပြုkan hlou taw mo so ro ga he ta ro main do phai pya ma la bu thai cha gan yang ni myan twi ni da la ta khon yaung lai la le de mya de ko si yu lo he ha ji san a phe thong tha de pai kun ne ta kaung ni de kaung ma ma shi bu kwa ta kaung ni myan tin pi ai myan pyan le da la kháတိုင်းဒီချိန်အိမ်လဲတစ်စီးတိုင်းတော့ပြန်ပို့ပြီးအိမ်ပြန်လာတော့မဟုတ်တော့ဘူးဟေးအဖေရံများတွေ့နေကြလားလာရှာသားစို့ရှောက်ပြီးတော့ရှာလိုက်တာပရိသတ်ကြီးအဖေငုတ်တို့ထိုင်းရတွေ့ဟာဟေးတို့ဖေရံသူတွေ့ပြီလာပြေးအောင်ဟေးလာအဲ့ဒါလို့ခေါ်ပြီးတော့9ယောက်အဖေနောက်ကငုတ်တို့ထိုင်ပြီးမြန်းနဲ့ချိန်လိုက်တော့ဘုရားကိုရောမြတ်ကသူ့သား9ယောက်ဒီသူ့ဖေကဆိုမလှုပ်မကြွငုတ်တုတ်ကြီးကြီးရှိကြပါစေသာတထမ်းအဘရှိအောင်ငုတ်တုတ်ကြီးလှုပ်မလှုပ်တော့လေမုတ်ဆိုးကတော့ဖြစ်တဲ့သောတာပန်မှာလေကတမီးတော်လာကြညီတို့လင်္ကားတွေလည်းပြန်မလာဘူးတို့ရင်ကဟာကြီးလည်းခုတည်းထိပေါ်မလာဘူးတို့ရင်ကဟာကြီးဆိုတာမုတ်ကြီးပြောတယ်အဲ့လေမုတ်ဆိုးကြီးပြောတယ်ဟာလုံတော့လို့ပြန်ဖြစ်ရသမီးတော်မေးလိုက်မယ်လားသွားကြစို့ဆိုပြီးတော့ရောက်ခမနဲ့ချွေးမ9ယောက်10ယောက်သားလာကြဒီရောက်တော့ဟဲ့သမီးတို့ကြည်စမ်းပိုက်ကွန်နေတယ်လေတားကောင်တကောင်မှမရှိဟောကြည်စမ်းညီတို့ဖေကရှိကညီတို့အိမ်သားတွေကနောက်ကရန်သူတွေ့လို့ဝိုင်းချင်းနေကြပြီလားသွားကြစို့ဆိုပြီးတအားလေးပြေးပြီးနောက်ကငုံကြည့်လိုက်တော့ဟောချိုးပုတ်ထဲဘုရားသတင်းသုံးနေတာတွေ့ဟောဟိုလေငါဖေဖရားပါလားဒါတော့မပြစ်ကြနဲ့အဲ့ဒါငါဖခင်ကြီးဆံမလေးငါဖခင်ကြီးကိုမင်းတို့မပြစ်လိုက်ကြပါနဲ့မုတ်ဆိုးကြီးအဲ့ဒါကျုပ်ဖခင်ကြီးမပြစ်နဲ့ဒါတို့ရေငါဖခင်ကြီးကိုမင်းတို့မပြစ်လိုက်ကြပါနဲ့အမလေးငိုမှာပေါ့ဗျာငိုတယ်လို့မှတ်ပေါ့ငါသားတို့မပြစ်ကြနဲ့မုတ်ဆိုးကြီးမပြစ်နဲ့အဲ့ဒါကျုပ်ဖခင်လို့ဆိုတော့ဒေါသလေးတွေပြေသွားတယ်အရေးကြီးတော့သွေးနီးမှရွှေမျိုးစက်တာကိုမုတ်ဆိုးကြီးဒေါသပြေတော့လှုပ်နိုင်လားကံကောင်းလို့ငါမိမတစ်ထေးသမီးဘွားနဲ့ငါနောက်လိုက်ပြေးလာတယ်သူ့ဖေလည်းငါတခါမှမြင်ဘူးငါမိမဖခင်ဆိုကံကောင်းလို့ငါရောက်ခမကြီးငါပြစ်တော့မလို့ရေးတဲ့ရွှေမျိုးသွားစက်သား9ယောက်ကလည်းဟာတို့အမေရဖခင်ဆိုရင်တို့အဖေကြီးတို့ပြစ်မိတော့မလို့ဒေါသတွေပြေးလာလွယ်ဘူးနော်ရှင်မျိုးသက်ကလည်းတချို့ကရမ်းစက်ဒီနှုန်းကကျုံနောက်ကရောက်ဖတယောက်ပါကျုပ်အမနဲ့ရအဲ့ဒါတကားတယောက်ကရှင်မရတာပါတော်လုံးနဲ့ကျုပ်ရောက်ဖပါဗျာဒါလူကတိကတလာပြီရှင်မရရောက်ဖဆိုတော့ရှင်မရကပွေးရတာလားသူကပွေးရတာဟ
တော်ဆိုးတဲ့လူပါဆိုမှခင်ဗျားနဲ့ကြလို့ဘုန်းကြီးရောက်ဖုန်းချက်ပေးရတာပေါ့မသိဘူးဖရာတဲ့ဖရာနဲ့ဒေဝရကြတော့ဒေဝရကဖရာရောက်ဖဆိုတော့အဲ့ဒါကြတော့ဒေဝရကရသောရရာပေးထားဗျာကတိကတ္တပြောပါတယ်ဒါကြောင့်တရားနာပိသားကြီးရွှေမျိုးဆက်ရာကထွက်သွားတဲ့သကလုံးကျုပ်ကဘေးချောချောထွက်သွားကိုင်းဆက်ကြပါအောင်သူဗျာဒီလိုဒေါသတွေပြေပြောက်တော့ကမှမြတ်စွာဘုရားတပည့်တော်လင်သားဖြစ်တဲ့မုတ်ဆိုးကြီးနဲ့သား9ယောက်ချွေးမ9ယောက်အပေရကားပေါက်ပိတ်အောင်တရားရည်အေးတိုက်ကျွေးတော်မူပါဘုရားလို့လျှောက်ထားတော့မြတ်စွာဘုရားကိုရောမြတ်ကသူတို့နဲ့တင့်လျော်လျောက်ပတ်တဲ့ဒေသနာဓမ္မကိုပြလိုက်တော့ဟောတရားနာပိသားကြီးမုတ်ဆိုးကြီးနဲ့တကွာသား9ယောက်ချွေးမ9ယောက်ဒေခိနဲ့ဝိစီကိစ္စကွာလို့သောတာပန်နေဖြစ်ကြပါသည်ဧကကြီးသောကသောတာပန်ဖြစ်ပြီးသားမုတ်ဆိုးကြော်လေးနဲ့ဆိုတော့အခု15ယောက်နဲ့သောတာပန်ပဲ2ယောက်ဖြစ်သွားတယ်သောတာပန်16ယောက်ကိုင်းသူတို့လည်းအိမ်ပြန်ဖះလည်းကြောင်းပြန်ကြွတန်ဃာတော်ကြီးဖះကြောင်းတော်မှာစကားဖြစ်ကြဘယ်နဲ့တော့ငါရှင်းတို့သောတာပန်ဆိုတာသူများအသက်မတတ်ဘူးမဟုတ်လားပါဏာတိပါဒသိက္ခာဘုတ်အသက်ပေးဆောင်းတည်သွားပြီမဟုတ်လားအခုတော့သောတာပန်မှလည်းမုတ်ဆိုးကြီးနဲ့လင်းမုတ်ဆိုးမရသောတာပန်ဆိုတော့ဒုတ်ပေးဓာပေးလှေပေးမြပေးဓာတွေပေးနေရသဖြင့်ပါဏာတိပါဒသိက္ခာဘုတ်ကြီးနဲ့ညိမညိသောတာပန်အတိဟုတ်မဟုတ်လို့စကားမေးခွန်းတွေထုတ်နေကြတော့ဘုရားရောက်သွားဟဲ့ခြေသားများဗာပြောနေကြဒီလိုဒီကြောင့်ပါဗျာသောတာပန်ကြီးဖြစ်ပြီးတော့ဓာပေးဒုတ်ပေးဒီအလုပ်တွေလုပ်နေရပါဖြင့်ပါဏာတိပါဒသိက္ခာဘုတ်မှာလွတ်ကင်းပြီးတော့သောတာပန်အတိဖြစ်တယ်ဆိုတာဟုတ်မှဟုတ်ကြရဲ့လားလို့တန်လျာမရှင်းလို့ပြောနေကြပါဗျာရှိတာတော့သောတာပန်အတိဖြစ်တဲ့ကွယ်ပါဏာတိပါဒသိက္ခာဘုတ်မှာမဏိမဆုံးမနဲ့တန်ရှင်းစင်ကြယ်တဲ့ကွယ်လို့ဥပမာပြ၍ပါဏိမိစေဝနောနတဟရိယပါဏိနံဝိတံအဝနံဝိသမနွေတိနတ္ထိပါပောင်းအာကုပတော်တဲ့ဘုရားကဟဲ့ချစ်သားတို့အရေးနုထွားလက်ဖွားပြင်မှာအနာမရှိဘူးဆိုကြပါစို့ကွယ်အနာမရှိတဲ့လက်ဖွားပေါ်မှာအနာကိုတက်စီရတဲ့အစိတ်တင်တော်လဲအနာမရှိလို့အစိတ်မတက်ဖဲလျော့ကျပြီးတော့ချမ်းသာရသလိုဥပမာလေးဥပမေယကချစ်သားတို့တဲ့ငါသမီးသည်ဒုတ်ပေးတာပေးလေးပင်မြပေးလို့မုတ်ဆိုးခိုင်းသမျှလောက်ရတော့လေလင့်ဝတ်တရားမယားဝတ်တရားဆိုတာရှိတယ်ကွမယားဝတ်တရား9ပါးနဲ့လင်ကိုပြုစုရမယ်လို့ငါဘုရားဟောထားတဲ့တရားတော်အတိုင်းမတိမ်ပါရအောင်သာလင်ခိုင်းသမျှလောက်တော့လေငါပေးသောဒုတ်သားလက်နဲ့ဘယ်နှကောင်ရပါစေဘယ်တော်ဝါတွေသေပါစေဆိုတဲ့စေရနာဆန္ဒမရှိပါသဖြင့်ပါဏာတိပါဒသိက္ခာဘုံမှာလွတ်ကင်းလေတော့ဒီခြေသားတို့ရှင်းရှင်းလေးပြောတာနော်မြန်မာလိုအဲ့ဒါလိုမိတ်တော့တန်ဃာတော်တွေကမြတ်စွာဘုရားတဲ့မုတ်ဆိုးကြီးနဲ့အပေရကပိတ်တဲ့သောတာပန်မကြီးနဲ့သားကောင်းနဲ့တတ်တဲ့ပါဏာတိပါဒသိက္ခာဘုံလွန်ကျူးတဲ့လူကြီးနဲ့ဘယ်နဲ့ကြောင့်များသွားပြီးတော့ရပါလိမ့်မလို့ဘုရားလျှောက်ကြချစ်သားတော်ဒီဘုရားကရေစက်တမဟုတ်ဘူးကွဘိုးဘေဝတဏိဝတေနပစ္စုပန္နဟိတေနဝါနောက်ဘုရားကရေစက်ဘုရားကိုယ်တော်မြတ်ကကြုတ်ဟောခဲ့တဲ့ရှေ့ပိုင်းကဇတ်ထုကလေးပြန်ဆက်ငါအိတ်နောင်တို့ကတ္တဗမြတ်စွာဘုရားလက်ထက်ကငွေရှိကလေးနဲ့ဖယဂျုံအဖြစ်ခေါင်းလောင်းထိုးလှူပြီးတော့တစ်သက်6ယောက်အတူပြုခဲ့တဲ့ကုသိုလ်ကြောင့်ချစ်သားတော်နောက်ဘဝကရေစက်ကိစ္စဘယ်ဘဝကရေစက်ဟေးရေစက်ရှိလို့ဒီဘဝဇနီးမောင်နှံလာဖြစ်ကြတဲ့အချိန်ခါမှာတင့်တဲ့လျောက်ပတ်စွာတယောက်နဲ့တယောက်တဲ့တဲ့ပျော်ပျော်ရွှင်ရွှင်အိမ်တော်ကြီးသာယာအောင်နေထိုင်ကြဖို့သံသိမင်းနာကြီးထူးကြီးဖျားတော့ပြောသလိုဖြစ်မတက်ကိုမတက်တော့ဘူးအာစအိမ်ပြောင်ကြည့်နာဒီတိုင်းပဲဆိုပြီးခေါ်နာဟိုစကင်းပေါက်စလေးလည်းမသွားဘူးဟာအေးရှိသေးတော့ကွာတလန်းကလည်းနေထိတန်းနေပါပြီဒါနေထိတန်းနေတော့ဘုရားကိုယ်တော်မြတ်ကဒီလိုဟောကြားတော်မူတဲ့တရားကိုနာရသဖြင့်ဘုရားကိုယ်တော်မြတ်၏ဒီဝိသားတိဓမ္မာဝိသမယဖြစ်ကြပါသည်ဆိုတဲ့ပြောခြင်းသူလူအများလိုက်ကြမလားဆိုတာမိမိတို့ပြုတဲ့ကံနဲ့မိမိတို့သွားရဘုံတွေကိုတရားနာပိဋကကြီးကံကြောင်းလှုပ်ကြောင်းနဲ့ပြောခဲ့သဖြင့်အာလုံးကုန်သောတရားတော်မှတွေ့ရခုကဲ့သို့အတူတကွ
နိဗ္ဗာန်ကိုသွားနိုင်ကြရအောင်ကြိုးစားပြီးတော့နိလန်းယူနိုင်ကြပါစေလို့သတိပေးပြီးတော့ gain အားလုံးဆိုသမ်းမှာဖြည်းဖြည်းပေါ့ပြန်လာပေါ့လှုပ်မလုပ်ပါနဲ့သာဓုခေါ်ပြီးမှပြန်လာပေါ့ဘုန်းကြီးဟောတဲ့တရားပွဲသာဓုခေါ်ကြော့ပြီးပြန်လာပေါ့ gain ခိတ္တလေး9မိနစ်မကြာဘူးပြိဿဆိုသမ်းမှာတကဘာလုံးမှာမြတ်တတာချမ်းသာကိုစိတ်မြဲပါစေကြံသေးရလားတကဘာလုံးဘသူခြံထားသေးလို့မတက်တဲ့လူတွေခြံထားသေးလို့မခြံနဲ့အကုန်ဖို့မိအေးလို့လုံးမှသို့လို့မိအေးမြစ်တာပို့တာ30ဘုံခြံသာကြပါစေမောင်တုတ်ကြီးအလွန်မောင်တုတ်ကြီးကသူနဲ့မတည့်ဘူးမတည့်တဲ့လူခြံထားမှသို့လို့ကဲဖို့သားတစ်ခေါက်တကဘာလုံးမှာမြတ်တတာချမ်းသာကိုစိတ်မြဲပါစေအားလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေမြစ်ထဲသွားကြမလိုက်ထိုးနေကြဘူးကိုပို့နေလို့လိမ်မျိုးတွေမို့မြစ်ထဲသွားခိုင်းတာဘယ်နဲ့အားလုံးနေတာတော့ကျုပ်ကတရားနာပရိသတ်ကြီးချမ်းသာကြပါစေကျုပ်ကပို့တာအားလုံးမလိုက်နဲ့တော့ဆရာတော်ဘုရားလည်းချမ်းသာပါစေဘုရားဟောဗျာဘုန်းကြီးပို့တဲ့မေတ္တာကပိုက်ထဲထည့်ပြီးဘုန်းကြီးပြစ်ထားခဲ့ကိုပြန်ဖို့လိမ်မျိုးတွေအားလုံးမလိုက်နဲ့ဆရာတော်ဘုရားလည်းချမ်းသာပါစေပြန်ဖို့အားလုံးကိုယနေ့ကကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေပို့ကျုပ်ကြဒုနလို့နေတယ်အားလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးကျမ်းမာကြပါစေကိုင်းအိမ်ပြန်ပို့ကြပါစို့အတ္တဂေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေ့ကြလျင်ရှင်ရင်နေဖောင်းမုံစိတ်တွေပြစ်ပြသေးသောမိမိတို့အင်္ဂါဌာနသို့နိဝတ္တတုသီခံရတာပြန်ကြပြီတော့နိဝတ္တတုမေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်စီရောချစ်သာဆွေကလျောင်းပြီးကိုယ်စိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြန်ကြစေကုန်သတည်း